မင်္ဂလာပါခင်ဗျာ။အေယာဝီတိုင်းဒေသကြီးဖျာပုံခရိုင်စိတ်လက်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်စာသွင်းသူရေးအဦးစီးဌာနတို့ပူးပေါင်းတင်ဆက်တဲ့စာသွင်းသူကာကွယ်ရေးကြောင့်တည်ကောင်းစရာတော်ရှိုးကိုမေလ9ရက်နေ့လယ်ပိုင်းကပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန်းမ၌ဆောင်ရွက်ရာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ရီမြင့်နှင့်စာသွင်းသူရေးအဦးစီးဌာနမှမြို့နယ်ဦးစီးမှုဦးမိုးဝင်းတန်းတို့ကစာသွင်းသူကာကွယ်ရေးကြောင့်တည်ကောင်းစရာများကိုယခုလိုရှင်းလင်းပြောကြားခဲ့ပါတယ်ခင်ဗျာ။မင်္ဂလာပါ။ဟုတ်ကဲ့အခုဒီမှာကျွန်မလေးတို့ဒီရတော့ဒီတိုင်းနဲ့ပြီးချလာတဲ့ဆန္ဒကိုဒီရအောင်ဆန္ဒကိုပေါင်းကြပါလေ။ဇာတ်လုံးကြီးကဘယ်ရေးဦးတွေကြောင့်ဒီကောင်းကြရပါတော့တော်ရှိလေးပဲဖြစ်ပါလေ။ဒီမှာဒါဦးစီးအနေနဲ့ပေါ့နော်ဒီဇာတ်လုံးကြီးကဘယ်ရေးဦးတွေနဲ့ပတ်သက်ပြီးတော့ဒါအများကြီးသိရှိဖို့ပေါ့။ဇာတ်ဦးရဲ့အခန်းကနော်ဒီကလေးဝါးဒါဒီဝါးဒီရဲ့အခန်းကအဒီမှာအခုအခန်း၆ကိုနော်ဆက်လက်ပြီးဆင်းနေနေတာဦးစီးပါလေ။ဟုတ်ကဲ့ဆင်းလာပါ။အဲဒီကလေးကိုယ်ဒီခံလာပြီးရတာမှာဒီဘက်ကျွန်တော်သင်တန်းနေတာအခန်း6စစ်သေးရာရှိများဒီလုပ်ငန်းတာဝန်များဖြစ်ပါတယ်အဲ့တော့စစ်သေးရာရှိလုပ်ငန်းတာဝန်များအခန်း6မှာဥပဒေကဟိုပုံမှန်တုံးရှိပြီးတော့3556မှာ15မှာတော့ပုံမှန်ကိုလည်းစက်စက်ပေါင်းပါတယ်အဲ့တော့နံပါတ်14ကစစ်သေးရာရှိဒီတိုင်ကြားလာဖို့ဘောနဲ့စုံစမ်းရရှိဒီစုံစမ်းရရှိမှုသတိရရှိရာတိုင်ရလာမှုပေါ်မှာစုံစမ်းစစ်ဆေးရန်သို့မဟုတ်ဒီရက်လည်းရှိသည့်ခုထင်မြင်ယူဆရသောပုံစံတုံ့ပြန်ဝင်ဆောင်မှုများကိုစောင့်ကြည့်စစ်ဆေးရန်နှင့်ဈေးကွက်တွင်မှဈေးကွက်မပြောက်ဖြစ်ကျွန်တော်တို့ပေါ့ဈေးကွက်တွင်မှပျောက်စီရန်အတွက်ပုံစံနှင့်ဝင်ဆောင်မှုများကိုစစ်ဆေးပြီးလုပ်ငန်းများဆောင်ကြည့်ရတာဒါလည်းကလည်းတိုင်ရလာမှုလည်းပေါ်မှာလည်းကျွန်တော်ဆောင်ရွက်ရသလိုဟုတ်လားကိုစစ်သေးရရှိဘောကိုလည်းကလည်းအရေးရှိသူစုံလဲစစ်ရှိဘောကဟာလာဒါကိုစုံလဲနိုင်ပါတယ်ဆိုတော့ကျောင်းအလက်ဆာပုံမှန်15ရာစစ်သေးရရှိလုပ်ငန်းတောင်းများမှာဒီဘာလို့မောစစ်သေးရှိပါတယ်ပုံဒီအမှတ်သားပေါ်ပြရတဲ့များမှာပါဝင်မှုပြည့်စုံမှုရှိမရှိစောင့်ကြည့်စစ်ပြီးဒါလည်းနံပါတ်သားနေနေတဲ့ပုံဒီတော့ဘုံဝေထောင်မှုရဲ့စက်လေးကြီးသာတုံးသူသာတုံးရဲ့သုံးမှုသုံးပြုရင်တင့်မတင့်ဘူးနောက်ကဘေးရည်ရှိမရှိဘူးလဲစောင့်ကြည့်ကြည့်ကြည့်လဲဗာကြီးနေတဲ့ဘေးရည်ရှိကြည့်ခင်မြင်ယူဆရတော့ပုံဒီတော့ဘုံဝေထောင်မှုများတွေ့ရှိပါတွေ့ရှိသည်ဟုတင်းများရှိပါကမှန်ကန်မှုရှိမရှိသိစီရပါဒီတော့ဘုံဝေထောင်မှုနဲ့ဝေထောင်မှုများနဲ့စက်လေးကြီးတိုင်ရလာမှုပေါ်စုံစမ်းစစ်ဆေးခြင်းနဲ့ရေစုံစမ်းစစ်ဆေးခြင်းနဲ့စက်လေးကြီးသိစီကြရဖို့တသက်ရပူတည်မှုရုံကိုသင်ကြပြရပါတယ်။ဒီရာရှိသည့်မိမိလုပ်ငန်းတောင်းအများကိုဆောင်ရွက်ရခြင်းလိုအပ်ပါကမန္တလေးရဲ့တပ်ဖွဲ့အကူအညီကိုလည်းဆောင်ရွက်နိုင်ပါမည်။ရာရှိချက်အားလုံးသောပုံမှန်၃ခုနဲ့ပုံမှန်ဝယ်ချက်ကိုသတိရရှိလုပ်ငန်းတောင်းအများကိုတက်ဆက်ပြရပါမယ်။ဒါပါအခုလိုကျွန်တော်နဲ့ပုံမှန်ဆောင်ရွက်ရတဲ့အောင်ဦးကြည့်လို့လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်နာမည်ဟောဒက်ချာရင်တော့ကျွန်တော်တို့ကခန်းဆောင်စားတော့လူပြပုံပြီးဖွဲ့စည်းရင်းဆိုလို့စတင်နေကြပါတယ်ဒီတဲ့ရင်ကိုပြည်ညာရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကျက်လက်မြို့နယ်ရုံမှာပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ